မြင်းဆောင်မှာပဲအိတ်နေရတဲ့လီစာတို့အတွက်မောင်ရင်အိမ်ရှာပေးဖို့လုပ်ပါတယ်တောက်တူမေကအကုန်လုံးတဲ့နရီစီသွားလိုက်ပြီးသူသုံးမဲ့ငွေနဲ့ရမယ့်အိမ်လေးလိုက်ပြခိုင်းပါတယ်အိမ်ဒီပတ်ကြည့်ပြင်မဲ့ကြိုက်တဲ့အိမ်တစ်လုံးမှမတွေ့လို့နေကင်းကြရင်ရုံကနေသွားပြီးတင်းတော်တဲ့အိမ်ကန်းရှိလာကြည့်ခဲ့မဲ့နရီပြောလို့နေ့လယ်မှာပြန်လာခဲ့မယ်လို့မောင်ရင်ပြောပါတယ်စိမ့်စိမ့်ကိုဖယ်သွားခြင်းနဲ့မောင်ရင်မင်းနေလို့နရီကရှေ့မြုပ်တွင်ထဲမှာရှေ့အောင်ဖြစ်စီရောင်းတဲ့ဆိုင်ကိုညှို့ပေးလိုက်ပြီးစိမ့်စိမ့်ကိုလည်းဇက်ကားတဲ့အပြင်ဘက်ဆင်ကဒိတ်လို့ဖို့နမည်ကြီးတယ်လို့ကပ်ပြောလိုက်ပါတယ်နရီညှို့နေဖက်သွားရင်ကောင်မလေးတွေနဲ့တွေ့ပါတယ်ပမ်းမန်းကလည်းသူ့စပင်းအယောင်ကဒီနာတဝိုက်မှာမကောင်းတဲ့လက္ခဏာဖြစ်လို့အဝါရောင်ကိုပြောင်းထားပါတယ်ကလေးတွေအတွက်စာဖက်နှီးသိရင်သုံးတဲ့ကတ်တွေဝယ်လိုက်ပြီးပြဇာတ်အတွက်လက်မှတ်ကိုလီစာတို့ကိုဝယ်ခံလိုက်ပါတယ်စိမ့်စိမ့်ကြိုက်နေတဲ့နှစွဲလေးကိုလည်းသူမမသိအောင်ဝယ်ခဲ့လိုက်ပြီးနောက်ပြဇာတ်သွားကြည့်ပါတယ်ပြဇာတ်ကဖြစ်ရမှန်ကိုအရှိခံထားပါတယ်ဇက်လန်းထဲမှာတော်ဝင်မျိုးနဲ့မင်းသမီးနဲ့ဆေးဆက်ထားတဲ့မူမတ်ကတာမန်မော်ဆရာမင်းသားရဲ့တမိသားစုလုံးကိုရှင်းအောင်မကပဲမင်းသားကလည်းလှုပ်ကြံခံလိုက်ရပါတယ်သူရှိရတဲ့မင်းသားတည်သွားလို့မင်းသမီးလည်းကိုကိုကိုအဆုံးစီရင်လိုက်ပါတယ်ဒါပေမဲ့မင်းသားကအသက်ပြင်ရှင်လာပြီးမသိမျိုးအဖြစ်ပြောင်းသွားကမူမတ်ရဲ့အိမ်တော်တွေကအဆောင်တွေကိုရှင်းပြခဲ့ပါတယ်သူကိုယ်တိုင်မူမတ်ကိုရှင်းမဲ့အချိန်မှာတော့သူပဲမြင်းမြတ်စစ်တီချောတာခံလိုက်ရပါတယ်မူမတ်ကလည်းအကျဉ်းစရာတွေရုတ်တရက်ပြောင်းသွားပြီးချိန်စာတစ်ခုကြောင့်သူလည်းချောသွားတယ်ဆိုတော့ခက်ကြောင်ကြောင်ဇာလန်တစ်ခုဖြစ်ပါတယ်တကယ်တော့ဒီပြဇက်ကဇက်ညွန်ပြောင်းလာတာဖြစ်ပြီးမော်ဆရာကမူမတ်ကိုလက်စားရှိပြီးမှမြင်းမြတ်စစ်တီချောတာခံလိုက်ရတာပါမင်းသမီးကလည်းအယက်သားဖြစ်ပြီးမူမတ်ကအတင်းလက်ထက်ခဲ့တာလည်းဖြစ်ပါတယ်ပြဇက်ပြီးတော့စိမ့်စိမ့်ကမင်းသမီးအနေနဲ့မိသားစုခေါင်းဆောင်ရဲ့ဆန္ဒကိုညင်တာကမကောင်းဘူးပြောလို့ကိုရှိတဲ့သူအတွက်ဘာမဆိုပေးဆပ်ဖို့ပြင်ဆင်ထားတဲ့နဲ့မဟုတ်ရင်နေ့စီကနေရှိရတဲ့သူအခိုးခံရတာနဲ့ပဲအဆုံးသတ်လိမ့်မယ်လို့ပမ်းပန်ပြောလိုက်လို့စိမ့်စိမ့်တွေ့ဝေသွားပါတယ်ပြန်လာရင်လမ်းမှာပွဲစိတ်တွေတိုက်ခိုက်ကြခံရလို့ဒဏ်ရာရလာတဲ့စိမ့်စိမ့်တငယ်ချင်းတွေနဲ့တိုးပြီးသူတို့ဒဏ်ရာတွေကိုစိမ့်စိမ့်ကကုသပေးလိုက်ပါတယ်လီစာတို့ကလည်းမြို့ထဲမှာသူတို့ကိုပွဲစိတ်တွေလာတိုက်လို့ရှင်းပြလိုက်ကြောင်လာပြလို့စစ်ကြည့်လိုက်တဲ့အခါပွဲစိတ်တွေဒီကိုပြန်လာတာကိုတွေ့ရပါတယ်အဲ့ဒါကြောင့်ပြန်တိုက်ဖို့ပြင်ဆင်လိုက်ပြီးဝင်လာတဲ့ကောင်တွေကိုတိုက်ခိုက်ကြပါတယ်နဒီတို့ဆိုင်ထဲမှာလည်းပွဲစိတ်တွေဝင်နေလို့ရှင်းလိုက်ကပွဲစိတ်တွေကလှေကားမှာအစိတ်တွေထုတ်တာလို့အောက်ကနဒီကိုဘယ်လိုကယ်ရမလဲတွေးနေလို့တယောက်ယောက်ကဝင်ခဲ့သွားပါတယ်နဒီရဲ့မန်နေဂျာဖြစ်တဲ့အပြင်နှစ်တငယ်တယောက်လည်းဖြစ်ပြီးမောင်ရင်နဲ့မိတ်ဆက်ပေးလိုက်ပါတယ်မြို့ရခအကောင်တွေကိုရှင်းလိုက်နိုင်ပေမဲ့အနီးနားကရွာတွေအတိုက်ခံရနိုင်လို့သွားကုမဲ့အကြောင်းစိမ့်စိမ့်လာပြောပြီးထွက်သွားပါတယ်ခလီမားတွေကိုလည်းတော်ဝါတို့ကသူတို့ကိုကယ်ပေးခဲ့လို့အစားတွေအများကြီးနဲ့ကျွေးမွေးပါတယ်နေသိမ့်မကောင်းသေးတဲ့လူလူအတွက်စီးထွက်ဝယ်လာရင်နှစ်ဆိုးကိစ္စတော့ကသူကယ်ခဲ့တဲ့လူနဲ့တွေ့ပြီးသူတို့ကမောင်ရင်ကိုအဲ့ခံခြင်းလို့ဆိုကပြီးခေါ်သွားပါတယ်ပြီးကအပြင်အရေးစီးကွဲရဲ့ငှက်မွေးသူ့စီကြလာလို့ခလီမားတွေအတွက်ယူလာလိုက်ပါတယ်လမ်းကြားတစ်ခုမှာမကောင်းဆိုးဝါးတွေတွေ့လို့ရှင်းလိုက်ပါတယ်မကောင်းဆိုးဝါးတွေကြောင့်ဒဏ်ရာပြင်းနဲ့ရတဲ့ကောင်ကိုသွားကူညီတော့ဟိုကမင်းသမီးကိုစောင့်ရှောက်ပေးဖို့ပြောပါတယ်နဒီတို့စီသွားလိုက်ပေမဲ့အဲ့နေကြလို့တော့ပြန်ဝင်လာရင်ဆောနာကနှစ်ယောက်ကိုဝင်ထားလိုက်ပါတယ်နဒီတို့လည်းနိုးလာလို့ဝင်နောက်ရှမ်းမီတဲ့အတွက်တောင်းပန်လိုက်ပြီးသူတို့ကမန်နေဂျာကိုသိကြောင်းနဲ့ဒဏ်ရာအပြင်းနဲ့ရထားတဲ့ချက်ကိုကုသပေးဖို့မောင်ကြီးပြောလိုက်ပါတယ်အဝတ်ထည်ကနှစ်တငယ်ကလေးမကိုလည်းပြလိုက်တဲ့အခါမန်နေဂျာကသူမကိုသိညီပါတယ်ဘလူးရောက Facebook ကပဲဖြစ်ဖြစ် YouTube ကပဲဖြစ်ဖြစ်အခုဗီဒီယိုကိုကြည့်နေတယ်ဆိုရင် Like and Follow လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်။သဘောကျကြိုက်နှစ်သက်ရင်လည်း Share သွားလို့ရပါတယ်။ကျွတ်ကသွေးရည်အန်နေရာကြောင့်ကုသဖို့ဆရာဝန်ကိုနဒီနဲ့မောင်ရီတို့တွားခေါ်ကြပါတယ်။သူရှိရနဲ့ပြီးသွားလို့မောင်ရီကိုပမ်းပမ်းပြောဆိုနေပြီးလူလူကိုလည်းအပြားစီပေးလိုက်ပါတယ်။မောင်ရီနဒီရိုးစီသွားတော့မီယာက MB လောက်အောင်မရတာကြာသွားတဲ့လက္ခဏာဖြစ်ကြောင်းပြောနေတော့မီယာနိုးလာလို့တွားကြည့်ကြပါတယ်။မောင်ရီလည်းသူ့ကိုယ်သူမီယာကိုမိတ်ဆက်လိုက်ရင်ဝိညာဉ်အသုံးပြုသူလားလို့မီယာကမောင်ရီကိုမေးလို့မဟုတ်ဘူးလို့ဖြေလိုက်ပါတယ်။ဝိညာဉ်မြင်နိုင်စွဲဆိုတဲ့ပါရမီရှိတဲ့သူတွေမှပဲမြင်နိုင်တာဖြစ်လို့နှစ်တငယ်တိုင်းကလည်းမမြင်နိုင်ကြပါဘူး။ဝိညာဉ်နေအကြောင်းမီယာကိုမေးပေမဲ့တီးကြတဲ့အဖြစ်မရဖြစ်နေပါတယ်။ဒီလိုနဲ့စကားတွေပြောပြီးနောက်ပြန်မယ်လို့မီယာကမပြန်ဘူးပြောပါတယ်စာတင်တဲ့ကတ်တွေနဲ့ကစားနေတဲ့ကလေးမတို့စီမောင်ကြီးရောက်လာရင်ဘယ်လောက်ထိတက်နေပြီလဲဆိုတာစစ်မေးကြည့်ပါတယ်ကျန်တာတွေအကုန်မှန်ပေမဲ့အကောင့်တွေအကုန်လုံးကိုအသားကြည့်ပဲမှတ်ယူနေလို့အသားဟုတ်ပေမဲ့သူတို့မှတီးကြတဲ့နာမည်ရှိကြောင်းသင်ပေးလိုက်ပါတယ်နောက်တော့မီယာစီပူရှင်နဲ့တာမာကိုခေါ်သွားလိုက်ပြီးအရှင်းရှင်းမိတ်ဆက်ရင်ခင်သွားကြပါတယ်မောင်ကြီးအောက်ခဏဆင်းမှုလို့တော့မီယာကဆွဲထားပြန်ပါတယ်အောက်မှာစကားသွားပြောရင်ကုံတယ်ဖြစ်တဲ့မောင်ကြီးကိုနဒီကလှဲဝဲဖို့အကြံပေးတာကြောင့်သူကလှဲမမောင်းတတ်ပေမဲ့လူလူကမောင်းတတ်တယ်ဆိုလို့လှဲမှလိုက်ပါတယ်နောက်ရက်မှာတော့ကောင်မလေးတွေနဲ့ကမ်ပင်းသွားကြပါတယ်အဲ့မှာသူအရင်တခါကချက်ကင်ကျွေးဘူးတဲ့အကောင်လေးတွေကစားလို့ရတဲ့အစိတ်တွေလာပေးလို့ကျေးဇူးတင်တဲ့အနေနဲ့အသားကြောက်တွေမောင်ကြီးပြန်ပေးလိုက်ပါတယ်မြို့ပြန်ရောက်တော့မှားထားတဲ့လှဲရလာတာကြောင့်လူလူနဲ့အမောင်းသွားခြင်းကြပါတယ်သွားနေရင်လမ်းမှာမတင်ကားစရာကောင်းတဲ့ဇီကော့ကသူ့ကိုကြည့်နေတယ်လို့ခံစားလိုက်ရပါတယ်လှဲမောင်းကြည့်ရင်ပြန်ရောက်တော့မီယာလည်းအရှိန်အနေကအတော်ကောင်းလာပြီးမီယာနဲ့တခြားလူတွေစားချင်တာဝယ်ဖို့ပြောနေတော့တယောက်ယောက်ကသူ့ကိုကြည့်နေတာခံစားလိုက်ရလို့လှဲကြည့်လိုက်တဲ့အခါဆောနာကဇီကော့ပဲဖြစ်နေပြန်ပါတယ်ကျွဲ့ရဲ့အရှိန်တွေကိုသွားကြည့်ရင်မီယာကိုသူ့ယောက်ကမှော်စရာတွေပြန်ပေးဆွဲပြီးတနေရာမှာထောင်ချထားကြောင်းနဲ့လွတ်မြောက်သွားတဲ့အခါမှာတော့သူ့ကိုကယ်ခဲ့တဲ့မျက်နှာဖုံးကြီးကျွမ်းနဲ့သွားတွေ့ပြီးမန်နေဂျာကိုတွေ့မယ်ဆိုတဲ့မျှော်လင့်ချက်နဲ့ဒီမျိုးထိလာခဲ့တာဖြစ်ပါတယ်ပွဲစိတ်တွေဒီမျိုးကိုတိုက်ခိုက်တာကလည်းအမွန်စရာတွေလွှတ်လိုက်ပုံရပြီးမန်နေဂျာကအကြောင်းဆုံးသိနေပုံပေါ်ပေမဲ့သူကပြောချင်တဲ့ပုံလည်းမပေါ်တာကြောင့်မောင်ရင်းလည်းမေးမနေတော့ပါဘူးအဲ့အချိန်အောက်မှာအော်တန်ကြလို့ပြေးကြည့်တဲ့အခါကောင်မလေးတွေကမိုးချိန်လို့ကြောက်နေကြတာဖြစ်ပါတယ်တာမာကတခုခုကိုစိုက်ကြည့်နေလို့ဘာလဲကြည့်လိုက်တဲ့အခါမောင်ရင်းတွေးခဲ့တဲ့ဇီးကွက်ဖြစ်နေပြီးလူပုံစံပြောင်းသွားပါတယ်